Alo mẹ mình là bà. Chứ mà à khu chính à, à khu bà bố chân lê xuyên. Phải giá thì khiến cầu mẹ trẻ cháu ngủ. Tất tì khăn chân lê. Tất tì mà khăn lê mà phía bù. Chứ mà tất tà mà lê. Chứ mà dì nông á. Bê bà rá nì bèo lê khe lê xù ra chè chứ mà gà lê. Yêu thú cố quê lê bà hoa gà nì. Yêu sư khí đồ phía hồ chứ mà cố quê khe lê. Yêu sư khí đồ phía hồ dì nông á chứ mà gà xin phía hồ. ก็เช่นพยาก็ยังพยาไอ้ที่รู้ไว้จะมากระเทียนแค่รับเช็ดเดแต่เป็นแม่พยาที่เข้งอ่ะเต็นงาหาเนี่ยเต็นอู่อารมณ์ยาพยาเช็ดเดสุดเลยนกบัตรตัวกูจ้าเลยเชิงงานในสายมาจะมากระอ๋องาพยาเว้ดีพยาเลยสุดละกูจะมาขันอยู่ตัวเลยยงจีตัวเลยจะมายิ่งชุกฤตอบยาวเรื่อยๆเนี่ยยงจีลงไม่ยาวมาพี่รู้เลยสุดละยิ่งชุกฤตอบยาไม่มียาวเลยเข้าใจมั้งล่ะ ยกทุสุรากันเนี่ยเลยไอ้ที่สุรารู้เรื่องตัวเนี่ยมีอาการเนี่ยเลยไอ้ยาโก้เว้กู้กวยเช่นจ้าเลยมันมีอะไรพยาโก้ปลุกโลกกู้กวยมาเลยมีมามันมีอะไรเลยมีมามันมีอะไรรู้เรื่องเลยกู้กวยเช่นมูจะมาเลยไอ้ลูกที่แค่เลยที่ละไอ้เราจะมาเลยจะมาเลยยกทุสุรดอกพยาโก้ไอ้จ้าโก้จะมาโก้เสียพยาโก้ลาบีมาเวงอะไรไอ้ลูกเวงอะไรข้ามาจะมาก็ตู้กูจะมาช่างไปช่างไปลูกเด็กสาวก็ ตู้กูเรามาจะมากระตมยุทธ์เนี่ยฮะดีเสียเลยงานน้าเวลาลาบกันนี่แหละพระเจ้าเรามาตีวะจะมาตู้กูเทียนเลยเนี่ยเสียกูเทียนเลยละบ่เนาะแต่ไม่เสียก็จะมาโวเลยโอ้เดี๋ยวไม่สวยเออจังเจริญลมหอบดีละพอพี่รู้เลยตู้จะมาวิ่งยังกูชิลุจะมาอาเราเว้ตู้เช้าเนี่ยละพี่เจไอ้รู้ว่าจะมากระจังเต้นนี่แหละจังตู้บอกว่าไม่ใช่เจไอ้สุดละเออพี่ยิ่งชุกฤตอบยาไอ้จังหมดตู้เปียวเนี่ยข้ามาจะมากระ จะมาพยายามไปกูไว้จะมาก็อาตาบมาตัวเปียวเปียเลยตัวอะไรก็เชื่อใจเลยไอ้เรื่องเนี้ยตัวบอกเลยเปียวเลยสุดหรอยกทุสุดละก็เลยมีอะไรมันเนี่ยแต่เป็นแม่ขอจีไรบ่าวเนาะจ้าเดี๋ยวลาลูกขอจีไรบ่าวเลยวิโรจน์เลดีเลชีบ่าวเลยยกทุก็เลดีเลชีเลยชีเราเลชีเลยว่าพี่รู้เลยสุดหรอตัวตัวก็เลดีชีเราเลชีเลยมัก ลูกอ่ะเว้ยยกทุกข์ก็สวยพี่มาเปลี่ยนกู้กวยรับเช็ดยกทุกข์ก็ยกทุกข์เรื่องลูกอ่ะเว้ยจูซาปันซาเนี่ยติดเป็นเรื่องกูเพี้ยสาวเด็กเนี่ยทุยอังกฤษเนี่ยพี่อ๋อวะเนาะเออเราจะมายกทุกข์จังเปลี่ยนอะไรวะบาราอีที่ใครไม่สโลเชลเลยสิสวยเลยสิสวยจ้าวเนาะจะมาก็เราไม่มัววะบุพเพลูเลยสโลเออพยายามจะเข่งอ่ะอันมันเดียวกูตัดเด็กขังใครเนี่ยขังใครรูปเช็ดเออเราจะมาโยทุกข์เรื่องกูจะมาซีซ่าจีเนี่ยขามาหกเดือลูกอ่ะเว้ยไ
ော်အဲ့ဒါကိုပဲလူတွေကပြန်ပြီးမှကိုးကွယ်တာပေါ့ကဲအခုကျမကပုံဆွဲလိုက်မယ်ကျမပုံဆွဲပြီးလို့ရှိရင်ကျမဆွဲတဲ့ပုံကိုကျမပြန်ကိုးကွယ်မယ်ဖြစ်နိုင်လားလားအရာစဉ်းစားဖို့လိုတယ်နော်အဲ့ဆိုတော့ကျမအရင်တော့ရုပ်ထုကိုးကွယ်တယ်ဘယ်ဘာသာကနေပြောင်းလဲလာတယ်ဆိုတာကိုကျမမပြောချင်ဘူးဘာဖြစ်လို့လဲဘာသာကြီးကအရန်ကောင်းတယ်ဘာသာတိုင်းဟာလူတွေကိုကောင်းဖို့ပဲတုံတင်တာဖြစ်လို့ဘာသာကထိခိုက်စရာအကြောင်းမရှိဘူးပြောချင်တာလူတွေပဲလူတွေကအုံနောက်မရှိကြဘူးဖျားပေးထားတဲ့အုံနောက်ရှိကြပါတယ်ဒါပေမဲ့သူတို့ရဲ့အုံနောက်ကဘာအတွက်ပဲတုံးလဲဆိုလို့ရှိရင်ကိုအားကိုခွန်အားနဲ့ပဲကိုရက်တည်ပြီးမှအသက်ရှင်ကြတာဖြစ်တယ်ဖျားပေးတဲ့အုံနောက်ကမှန်ကန်တဲ့အုံနောက်ဖြစ်တယ်လူတွေကစာတန်စကားကိုနားထောင်ပြီးမှຕົງလိုက်တဲ့အုံနောက်တွေအားလုံးဟာအမားလုပ်ဖို့ကြီးပဲဖြစ်တယ်အဲ့ဒါကြောင့်မလို့ကျမတို့လူတွေအားလုံးဟာအမားကိုအမှန်လို့ပဲမြင်ကြတယ်ဒါပေမဲ့ဖယားရှိမှာကအမားကဖယားရဲ့အမားကလူတွေလို့လူတွေနဲ့မတူဘူးဖယားရဲ့အမားနဲ့လူတွေရဲ့အမားလည်းမတူဘူးဖယားရဲ့အမှန်နဲ့လူတွေရဲ့အမှန်လည်းမတူဘူးကျမပြောပြချင်တယ်အဲ့ဒါကြောင့်မလို့ယေရှုခရစ်တော်ဘုရားကိုကျမယုံကြည်လာတဲ့အခါမှာကျမစိန်ခေါ်တယ်တော်ယုံတန်ယုံလဲယေရှုခရစ်တော်ဘုရားကိုကျမမယုံကြည်နိုင်ဘူး။ဘာဖြစ်လို့လဲဆိုတော့ယေရှုခရစ်တော်ဘုရားရဲ့ကောင်းမြတ်ခြင်းအကြောင်းတွေယေရှုခရစ်တော်ဘုရားဟာအပြစ်ကယ်ချွတ်တယ်ဆိုတဲ့အကြောင်းတွေအားလုံးဟာကြားထားတာဖြစ်တယ်၊တည်ထားတာဖြစ်တယ်၊နားလည်ထားတာလည်းဖြစ်တယ်။ဒါပေမဲ့ကျမဟာရုပ်ထုကိုကိုးကွယ်နေစေဖြစ်တယ်။ဒါပေမဲ့ဘုရားသခင်ရဲ့ကျေးဇူးတော်တသက်ကြောင့်ကယ်တင်ခြင်းဆရာတယောက်ဝေငှတာနဲ့ကျမတဘောပေါက်သွားတယ်။ကျမဟာမလူနိုင်ဘူး။
တခါတလေမှာစားဖို့တော့အနိုင်နိုင်ဖြစ်တဲ့အခြေအနေရှိတယ်ကျမတို့မိသားစုဘဝကလူဖို့မပြောနဲ့အကျင့်ကောင်းတဲ့အကျင့်လုပ်မလားဆိုလဲအခုကောင်းလိုက်ခဏနေကျမပြန်ဆိတ်ဆိုးလိုက်မကောင်းနိုင်ဘူးဟိုတခါလေလူတွေကကိုကောင်းတာလေးကိုပဲမှတ်ထားနိုင်တယ်ဟိုမကောင်းတဲ့ဟာကြတော့မမှတ်နိုင်ဘူးဒါပေမဲ့ဖရဲတခင်စီမှာကကောင်းတာရီမကောင်းတာလေးဖရဲကတခုမှကြံမှတ်နိုင်တဲ့ဖရဲဖြစ်တယ်အဲ့ဒါကြောင့်မလို့ကျမတို့ကိုးကွယ်တဲ့ဖရဲကအသက်ရှင်တဲ့ဖရာဖြစ်သွားတယ်။ကျမတည်နေတဲ့ဖရာကိုကိုးကွယ်တဲ့ဘဝကနေအသက်ရှင်တဲ့ဖရာကိုကျမကိုးကွယ်ကိုးကွယ်နိုင်သွားတယ်။အဲ့ဒါဘာလို့လဲဖရာတခင်ကျမကိုရွေးကောက်တာဖြစ်တယ်ဆိုတာကျမယုံကြည်လက်ခံတယ်။ကျမရဲ့အတ္တတာမှာခရစ်တော်ဖရာကိုကျမအမျိုးမျိုးစိန်ခေါ်ခဲ့တယ်။အနာရောဂါနဲ့ပတ်သက်လို့လည်းကျမစိန်ခေါ်ခဲ့တယ်။အိုးကျင့်ပြေတနာအခက်ခဲတွေအားလုံးဝင်လေတော့သူအပေါင်းတို့ငါထန်တို့လာတော့ငါဒီချမ်းသာပေးပြီလို့သူရဲ့ကျမ်းစာထဲမှာပါတယ်။ဖရာရဲ့ကျမ်းစာထဲမှာအဲ့ဒီဥစ္စာတွေကိုလည်းကျမကြားဖူးခဲ့တယ်ဒါမှပြစ်တနာဖြစ်တဲ့အခါမှာစိန်ခေါ်ပြီးသူ့ကိုဆုတောင်းကြည့်တဲ့အခါမှာတကယ်ထူးတယ်သူကဖြည့်ရှင်းပေးတယ်ဖခင်ကတော့ your in ဟဲ့ဆိုပြီးမှလူတွေလိုမျိုးလာပြီးမှသူကဖြည့်ရှင်းပေးတာမဟုတ်ဘူးတနည်းတလန်းနဲ့သူ့မှာနီးလန်းရှိတယ်ဖခင်ရဲ့နီးလန်းကကျွန်မတို့မမြင်နိုင်ဘူးမမြင်ရတဲ့ဖခင်ကိုကိုးကွယ်တာဟာအသက်ရှင်တဲ့ဖခင်ဖြစ်တယ်ခန္ဓာလူမှလည်းကျွန်မတို့လူမှလည်းခန္ဓာစိတ်ဝိညာဉ်ရှိတယ်ခန္ဓာကမြင်ရတယ်နော်အဲ့မြင်ရတဲ့အရာကိုပဲလူတွေကတည်မြဲတယ်လို့ထင်ကြတယ်ဝိညာဉ်ကတော့ကျွန်မတို့ရဲ့ဘဝအတွက်အသက်ရှင်နေထာဝရတည်မြဲသွားမှာဖြစ်တယ်အခုကျမတည်သွားကြည့်လိုက်ကျမရှိတယ်ဆိုရင်လူတိုင်းယုံမလားမယုံဘူးဘာဖြစ်လို့လဲဝိညာဉ်ထဲ့ထားလို့ဖရာသခင်ရဲ့ဝိညာဉ်ထဲ့ပေးထားလို့ဒီခန္ဓာကြီးကအရာအသက်ရှင်နေတယ်ဟိုတန်ဖိုးရှိနေတာဖြစ်တယ်အသက်ရှင်နေတာဖြစ်တယ်ဒါကြောင့်မလို့ကျမတည်သွားကြည့်လိုက်ကျမလောကကနေထွက်သွားကြည့်လိုက်အဲ့ဒီဝိညာဉ်ကပဲထာဝရကာလကိုဆက်သွားရမှာဖြစ်တယ်မိတ်ဆွေကျမလေကျမကောင်းကင်ရောက်တယ်လို့တငယ်ချင်းတွေအားလုံးကိုလည်းရောက်စေတယ်ရောက်စေချင်တယ်ပေါ့နော်ဒီဖခင်ဟာကျမတို့အပြစ်တွေအားလုံးကိုကယ်ပေးတဲ့ဖခင်ဖြစ်တယ်ယေရှုခရစ်တော်ဖခင်တကယ်ပဲအသက်ရှင်တာဖြစ်တယ်ကျမဘဝမှာဒီဖခင်ကြောင့်မို့လို့အသက်ရှင်ခဲ့တာဖြစ်တယ်ဒီဖခင်ကိုကျမမကိုးကွယ်မိဘူးဆိုလို့ရှိရင်ကျမဘဝဟာယူလဲယူသွားနိုင်တယ်မဟုတ်ရင်ဆော့ဆော့စီစီတေသွားတော့သူဖြစ်နိုင်တယ်ဆော့ဆော့စီစီငရဲသွားတဲ့သူဖြစ်တယ်ဖရဲတခင်ကျေးဇူးတော်ကြောင့်ကျမဟာဖရဲရဲ့ရွေးကောက်ခြင်းနဲ့မှာပါခဲ့တယ်။ဖရဲတခင်ရဲ့ကျေးဇူးတော်ကြောင့်ကျမယေရှုခရစ်တော်ကျမရဲ့အပြစ်တွေကိုကယ်တဲ့အကြောင်းကိုကောင်းကောင်းသဘောပေါက်ခဲ့တယ်။ကယ်တင်ခြင်းကိုပေါက်ပြီးတဲ့နောက်ပိုင်းမှာကျမကဟာယေရှုခရစ်တော်ဖရဲငါဘလောက်တည်တည်ငါအပြစ်မရှိတော့ဘူးငါ့ကိုကယ်သွားပြီပဲဆိုမှကျမဝမ်းသာအားရနဲ့ကယ်တင်ခြင်းကိုရောက်လို့ဝမ်းမြောက်လို့ကျမအဲတကယ်ပဲယင်ထဲမှာအတိုင်းမတိပေါ့နော်ဒီယင်ထဲမှာတအားပျော်တယ်ဒါပေမဲ့ဖရာသခင်ရဲ့အလိုတော်ကိုကျွန်မမလိုက်လျှောက်ပဲနဲ့ဖရာရဲ့အလိုတော်နဲ့မညီရဲ့အသက်ရှင်ခြင်းတွေကိုကျွန်မရှင်ခဲ့တယ်အခါကျတော့ဖရာသခင်ကျွန်မကိုစုံးမာတယ်ကျွန်မတအားနာတယ်ကျွန်မအရာခံစားရတယ်စိတ်ပိုင်းဆိုင်ရာကျွန်မယူခဲရတယ်တမာတရားပိုင်းဆိုင်ရာမူးခဲရတယ်ကျွန်မဒါပေမဲ့ကျမဘလို့ပဲစိတ်ပိုင်းဆိုင်ရာမှာယူခဲ့ယူခဲ့ဘလို့ပဲတမာတရားမှာမူးခဲ့မူးခဲ့ရှင်းလင်းတဲ့တဘောကိုပေးတာထိုဖျားရှင်ပေးတယ်ဒီနှုတ်ဒီဖျားကိုပဲကျမဘာပဲဖြစ်ဖြစ်ကိုးကွယ်မယ်ဆိုရင်ကျမကိုးကွယ်ခဲ့တာဖြစ်တယ်ဒီဖျားထူးကိုထူးတယ်ဆိုတာဒီဖျားဟာဖျားတကာတော့ဖျားဖြစ်တယ်တခင်တကာတော့တခင်ဖြစ်တယ်ငါ့ကိုအပြစ်ငရဲကနေကယ်တင်တဲ့ဖျားဖြစ်တယ်ဒီဖျားဟာဖျားတကာတော့ဖျားလို့လည်းပြောထားတာပဲဘာဖြစ်လို့ဂတိမတီးရမှာလဲပြီးတော့ကောင်းကင်နဲ့မြေကြီးမတီးရင်လဲငါစကားတီးမယ်လို့ဖျားကပြောထားတာပဲကျမဒီဂတိတော်တွေကိုကျမဆွဲကြိုင်ပြီးမှဒီဖယားစီမှာပဲချင်းကတ်ခဲ့တယ်ဒီဖယားကိုပဲကျမအော်ဟစ်ခဲ့တယ်ဒီဖယားကိုပဲကျမကိုးကွယ်ခဲ့တယ်ဒီဖယားကိုပဲခိုလုံခဲ့တယ်ဒါကြောင့်မလို့ဒီဖယားကျမကိုတတ်တည်ထူတယ်ကျမဟာအရင်တော့ဆိုလို့ရှိရင်ခရစ်တော်ကိုမကိုးကွယ်ခင်တော့ဆိုရင်မာနကြီးတယ်တော်တော်လေးကိုစကားပြောရင်လည်းကြမ်းကြုတ်တယ်ကျမလေးခရစ်တော်ကိုယားပြီးတဲ့နောက်ပိုင်းမှာအသက်တာအရန်ချစ်စရာကောင်းသွားတယ်။သူများရဲ့မြင်တိုင်းလည်းချစ်စရာကောင်းတယ်လို့ပြောလာတယ်။သူများတွေကလည်းအရန်ကိုဟိုစကားပြောတာချိုးတယ်နော်လို့ပြောလာတယ်။အဲ့ဒါကျမတော်လို့မဟုတ်ဘူး။ခရစ်တော်အသက်ရှင်လို့ကျမအထက်မှာအသက်ရှင်ပေးနေတာ။ခရစ်တော်ကိုလက်ခံယုံကြည်ပြီးတဲ့နောက်ပိုင်းမှာခရစ်တော်ကျမအထက်မှာယုံကြည်လက်ခံပြီးတဲ့နောက်ပိုင်းမှာကျမအထက်မှာခရစ်တော်အသက်ရှင်လို့ကျမကိုလမ်းမှန်တဲ့လမ်းကိုနီးလမ်းပြုပြင်ပေးတာ။ဟောကျမမားပြီးလမ်းမရောက်တော့မယ်ဆိုလို့ရှင်ကျမဒုစရိုက်လောက်တော့မယ်ဆိုလို့ရှင်ဘုရားခင်ဆုံးမရဲဘာဖြစ်လို့ဆုံးမတာလဲချစ်တော်မူသောတားကိုဆုံးမတော်မူ၏တဲ့ချစ်တော်မူသောတားကိုဆုံးမပြီးမှဒဏ်ခတ်တော်မူ၏လို့တုတ်တန်ကျမ်းထမှာပြောထားတယ်ကျမကိုဆုံးမတာဟာဘုရားတစ်ခါချစ်လို့ဖြစ်တယ်မိဘတိုင်းကလည်းဒီလောကမှာမိဘတိုင်းကလည်းကိုချစ်တဲ့တားတွေကိုဆုံးမကြတာပဲအဲ့ဒါမုန်းလို့မဟုတ်ဘူးချစ်လို့ဆုံးမကြတာလေ
လမ်းမှန်ကိုရောက်စေချင်လို့အဲ့ဒီလိုပဲဖရားတခင်ကသူ့ကိုလက်ခံယုံကြည်ပြီးတဲ့တိုင်းမီရောက်စီတိုင်းကိုကျမတို့ကိုလမ်းမှန်ဖို့လမ်းမှန်ကိုတဲ့ပေးတယ်ဒါပေမဲ့တခုကျမ်းစာထဲမှာကျမကိုစကားပြောတာလေငါသားတဲ့ဆုံးမခြင်းကိုထဖရားတခင်ဆုံးမခြင်းကိုမမှတ်ပဲမနေနဲ့တဲ့အဲ့ဒီစကားကျမရင်ထဲမှာတအားထိတယ်အရာထိတယ်ငါဆုံးမငါသားငါဆုံးမတဲ့စကားကိုမမှတ်ပဲမနေနဲ့တဲ့မမှတ်မချင်းဆုံးမမှာဖြစ်တယ်မမှတ်ပဲနေလို့တော့မမှတ်မချင်းဆုံးမမှာဖြစ်တယ်အဲ့ဒါကြောင့်မလို့ကျမအဲ့ဒီမမှတ်ပဲမနေနဲ့ဆိုတဲ့စကားကိုအရင်တုတ်ထိပ်ပြီးစကားဖရားခင်စကားပြောလာတဲ့အခါမှာကျမမှတ်သွားတယ်ဒူးစရိုက်တွေကိုဟိုအခုပဲဝင်ချတောင်းပန်နဲ့အခုပဲပြန်လုပ်တယ်အခုပဲဝင်ချတောင်းပန်နဲ့အခုပဲပြန်လဲခဏနေပြန်လုပ်တယ်အပြစ်ဒူးစရိုက်တွေကိုဒါပေမဲ့ဆုံးမတဲ့အခါမှာမမှတ်ပဲမနေနဲ့ဆိုတဲ့စကားကမှတ်ဖို့အတွက်ဖြစ်တယ်အဲ့ဒီလိုမမှတ်ပဲမနေနဲ့ဆိုတဲ့စကားကိုလေးလေးနက်နက်နားထောင်ကြည့်လိုက်ပါစွန့်ပစ်ကြည့်လိုက်ပါတကယ်လို့တင်မမှတ်ဘူးဆိုရင်တော့ဆက်ဆုံးမနေဦးမှာဖြစ်တယ်မမှတ်ပဲမနေနဲ့လို့ပြောထားတာဖြစ်တယ်မှတ်ဖို့ဖြစ်တယ်ဒူးဆိုင်တွေကိုကျမတို့စွန့်လို့ဖို့ဖြစ်တယ်ဖရဲတခင်မကြိုက်တဲ့ရုပ်ထုကိုကိုွယ်ချင်းเนาะသူပြောတဲ့ညှဉ်းညူတဲ့အရာတွေကိုကျအသက်တာနဲ့ပိုင်းဟိုနှုတ်ရှာကြမ်းကြုတ်တဲ့အရာတွေပုံတက်တွေမကောင်းတဲ့အရာတွေအားလုံးစိတ်ဆိုးခြင်းငေါငေါခြင်းစကားပြောကြမ်းကြုတ်ခြင်းတဲ့အရာအားလုံးမနာလို့မုန်းတီးခြင်းစတဲ့ဖြစ်အဲ့လိုပြောထားတာဖရဲတခင်ယွန်ရှာတဲ့အရာဖြစ်တယ်ဆိုတော့ဖရဲတခင်ပြောထားတယ်အဲ့ဒီခါမှာသူပြောတဲ့စကားဒီအထက်မှာကြားလာတဲ့အခါမှာကျမအရင်မှတ်သွားတယ်။ဖျားကြီးကတရားမြတ်တပါတယ်။မလိမ္မာဘူးဆိုလို့ရှိရင်ချက်ချင်းမဆုံးမပါဘူးသူကဒီထက်မှတတိပေးတယ်။ဆယ်တစ်ခါပေးတယ်၊နှစ်ခါပေးတယ်၊သုံးခါပေးတယ်၊၄၅၀ခါမကောက်ဘူးပေးတယ်။သူတတိပေးတယ်။တတိအရင်ပေးပြီးမှပေးလို့မရမှသူဆုံးမတာဖြစ်တယ်။အဲ့ဒီခါမှာကျမတို့ကအရင်ကြေကွဲတယ်၊စိတ်နှလုံးကြေကွဲတယ်။ကိုမန္နာကြီးပဲရောပါတက်တာကဲတော့ကျမတို့အရင်ကိုမန္နာကြီးပဲမြင်လာတယ်။ဖျားပါကြောင့်ဆုံးမလဲဆိုတာကျမတို့ကိုလမ်းမှန်စေလို့ဖြစ်တယ်။သူအရင်တတိပေးပါတယ်၊ယုံကြည်သူတိုင်းတိမာပါနဲ့လုံးသားထဲမှာသူအရင်တတိအရင်ပေးတယ်။သူတတိပေးပြီးမှသူပြောတာနားမထောင်ဘူးဆိုမှဆုံးမတာဖြစ်တယ်။အဲ့ဒါကြောင့်ယုံကြည်တော်သူညီကိုမောင်နှမများကျမတို့ရဲ့နှလုံးသားထဲမှာလေယေရှုခရစ်တော်ဖရာဟာတကယ်ပဲဖရာတကာတွေကဖရာဖြစ်တယ်အသက်ရှင်တဲ့ဖရာဖြစ်တယ်တည်နေတဲ့ဖရာမဟုတ်ဘူးဒါကြောင့်မလို့ကျမတို့တပါတိရောတားတော်ကိုစွန့်တော်မူတီတောင်လောကီတားတို့ကိုချစ်တယ်တဲ့ဖရာတခင်ကအဲ့လိုမျိုးပြောထားတယ်အဲ့ဒါကြောင့်မလို့ကျမတို့ဆိုရင်ကားတစ်စီးကိုဝယ်မယ်ဆိုလို့ရှိရင်ရှိသမျှစီးစိမ်ပုံပြီးမှကားကိုဝယ်ရတာဖြစ်တယ်ကားဝယ်မယ်ဆိုရင်ပေါ့လေအဲဒါပေမဲ့အဲ့ဒီကားလေးကိုတယူးတရနဲ့ဂယူးဆိုင်တယ်အဲ့ဒီကားလေးပုံပဲ့သွားမှာတော့တစ်ပင်နဲ့တိုက်သွားမှာတော့သူများစပိန်နေနဲ့သူများကားနဲ့ကိုကားလေးပုံပဲ့သွားမှာဆိုလို့တအားကိုနဲ့ရင်ထဲမှာတအားဆိုးရင်နဲ့ဂယူးဆိုင်တာပေါ့နော်ဘာဖြစ်လို့လဲရှိသမျှစီးစိမ်ပုံပေးပြီးဝယ်ထားတဲ့ဈေးအကြီးဆုံးတန်ဖိုးအကြီးဆုံးဝယ်ထားတဲ့ကားလေးဖြစ်တယ်အခုရေတန့်ဘူးလေးတဘူးကိုတောက်ကြည့်ပါလားတောက်ပြီးလွှမ်းပစ်လိုက်ပါလေကျမတို့ကဘာဖြစ်လို့လဲတန်ဖိုးနေတယ်နော်ရှိသမျှစီးစိမ်နဲ့ဝယ်ထားတဲ့အရာမဟုတ်တဲ့အတွက်ကြောင့်မလို့လေတချို့တဝက်တက်ဝယ်ထားတဲ့အကြောင်းမလို့တောက်ပြီးပစ်လိုက်မှတန်ဖိုးမထားဘူးလေအဲ့ဒီလိုပဲကျမတို့အသက်တာမှာဘုရားသခင်ကတပါတိရောတားတော်ကိုစွန့်တော်မူတီတောင်လောကီတားတော်ကိုချစ်တော်မူဤလို့ပြောတာအတိတ်ပဲအရန်ရှိတယ်သူဘလောက်ထိစွန့်လဲတပါတိရောတားတော်ပဲရှိတာအဲ့ဒါကိုစွန့်ပြီးလောကီတားတော်ကိုချစ်ပြီးတော့ကယ်တာဖြစ်တယ်အဲ့ဒါဆိုရင်အဲ့ဒါဆိုရင်ကျမတို့ကိုးကွယ်တဲ့ဘုရားဟာကျမတို့ပေါ်မှာဘလောက်ထိကောင်းမြတ်တယ်လဲသူကျမတို့အရင်ဂယူးဆိုင်ပါတယ်သူချိရမြစီးစိမ်နေတဲ့ကနေသူအရင်ချစ်တဲ့သားတော်ကိုစွန့်ပြီးကယ်ခဲ့တာဖြစ်တဲ့ကျမတို့အရင်တန်ဖိုးထားတယ်ဒါကြောင့်မလို့မလိမ္မာရင်ဆုံးမမယ်ဆုံးမတယ်ဆိုတဲ့အခါမှာမဆုံးမခင်မှာနောင်တရရင်ပိုကောင်းတယ်ဆုံးမပြီးမှနောင်တရလည်းဖရားခင်ဝမ်းမြောက်ပါတယ်ဒါပေမဲ့နောက်ထပ်မမားဖို့ဖြစ်တယ်ပေါ့နော်အဲ့ဒါကြောင့်မလို့ခရစ်တော်အားဖြစ်ပဲကျမတို့အတိတ်ဖန်ဆင်းတဲ့တတဝါဖြစ်တော့ကျမတို့ရောက်ရှိရမှာဖြစ်တယ်အဲ့ဒါကြောင့်မလို့ကျမတို့ရဲ့တတ္တမှာကယ်တင်ဖရားတခင်ကအလိုတော်ရှိတဲ့အရာကိုပြောထားတယ်လူအပေါင်းတို့ဒီရဲ့ကေတင်ချင်းတို့ရောက်ရွေးတမတရားကိုတိစေခြင်းအလုံးကဖျားခိအလိုတော်ရှိတယ်လို့နှုတ်ကပတ်တော်ထဲမှာပြောထားတယ်အဲဆိုတော့နှုတ်ကပတ်တော်ထဲမှာပြောထားတဲ့အရာကိုကျမတို့ကကျမတို့ပဲပေးပါပေးပါပေးပါနဲ့တောင်းနေကြတယ်ဒါပေမဲ့ဖျားခိအလိုတော်ရှိတာကလည်းပြောထားတာဖြစ်တဲ့နားထောင်ဖို့လိုအပ်တယ်ဖျားခိအလိုတော်ရှိတာကလူအပေါင်းတို့ကေတင်ချင်းတို့ရောက်ရွေးတမတရားကိုတိစေခြင်းလို့ငါဖျားခိအလိုတော်ရှိတယ်လို့ဖျားတခိကလည်းအလိုတော်ရှိတဲ့အရာတွေကျမ်းစာထဲမှာပြောထားတယ်အဲခါကျမတို့အသက်တာထဲမှာဖျားတခိရဲ့ချစ်ခြင်းကိုပြန်လဲကျေးဇူးဆက်ချင်တယ်တုံ့ပြန်ချင်တယ်ဆိုလို့ရှိရင်ကျမတို့ဖရာတခေရဲ့အလိုတော်တိုင်းအသက်ရှင်ကြပါစို့เนาะပြီးတော့လေဖရာတခေကအရန်ကောင်းမြတ်လို့လို့လေဟိုချီးမွမ်းတာရည်တွက်တာတော့မရည်တွက်နိုင်ဘူးဖြစ်တယ်နေ့တိုင်းဖရာရဲ့ကျေးဇူးတော်တွေကအရန်ကောင်းမြတ်တယ်အရန်ပဲကျမဖရာနဲ့ဖရာနဲ့ပဲအမြဲတမ်းကျမနဟိုဘယ်လိုပြောမလဲနဘန်းလုံးခဲရတယ်လို့ပြောရမှာပေါ့နော်ဘာပဲဖြစ်ဖြစ်ဖရာကိုကျမအရန်ချစ်သွားတယ်အဲဖရာချစ်ဖို့ကောင်းတယ်ပြီးလို့ရှိရင်ဖရာကအသက်ရှင်တဲ့ဖရာဖြစ်လို့ကျမနားမှာအမြဲတမ်းရှိတယ်
တင်တဲ့သူရှိတယ်တဲ့ပြီးတော့ကျမကြောက်နေတဲ့အချိန်မှာသူဖရဲတခင်အားပေးတယ်ကျမစိုးရိမ်နေတဲ့အခါမှာသူကမစိုးရိမ်နဲ့မကြောက်နဲ့ဆိုမှရဲရင်ချင်းနေပေးတယ်ယုံကြည်မယုံကြည်ရင်လည်းယုံကြည်ခြင်းကိုမဆပါလို့ပြောလိုက်ချက်ချင်းမဆတယ်အဲ့ခါကျတော့အခုဝိညာဉ်ရမှာရင့်ကျက်တဲ့တက်တာပေါ့နော်ကျမပြောင်းလဲတာကဲတင်ချင်းပေါက်တာကျမ2000နဲ့တခုနဲ့မှပေါက်တယ်အဲအဲ့ဒါကြောင့်မလို့ကျမဝိညာဉ်ရမှာနှုတ်တဲ့အခါမှာတော့အရန်ကိုကျမထုထောင်းချင်းခံရတယ်ရင့်ကျက်လာတဲ့အခါမှာဖះကိုကျေးဇူးတော်ချီးမွမ်းဖို့ပဲဖြစ်လာခဲ့တယ်အရန်ကောင်းတယ်လို့ပဲပြောချင်တယ်ဖះတစ်ခေအရန်ကောင်းမြတ်ပါတယ်မယုံလို့ရှိရင်မီးဆန်းကြည့်ပါဖះတစ်ခေအသေးမယုံခိုင်းမှုသူ့ကိုဟိုသူ့ကိုတဲ့မယုံရင်ပေါ့နော်မီးဆန်းပါလို့ပြောထားတယ်သူ့ကိုခေါ်ပါတဲ့ထူးမယ်လို့ပြောထားတယ်အဲ့ဒါကြောင့်မို့လို့ကျမပြောချင်တာခရစ်တော်ဖះကိုယုံကြည်ပါလို့အသေးမတိုက်တွန်းဘူးကျမကိုလည်းဘာမှမတိုက်တွန်းခဲ့ပါဘူးကျမမီးဆန်းပြီးမှယုံလာတာဖြစ်တယ်ကျမလေ့လာခဲ့တာဖြစ်တယ်ဖះတစ်ခေအကြောင်းကိုဖះတစ်ခေအကြောင်းကိုလေ့လာတဲ့အခါမှာဝိညာဉ်ပိုင်းဆိုင်ရာခန္ဓာပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာမှာအရာရာအားလုံးမှာတိုးတက်လာတာကိုတွေ့ရှိရပါတယ်ကျမရဲ့ခံစားကျမရဲ့အသက်တာမှာတကယ်ပဲခံစားပြီးမှအောင်မြင်ခဲ့လို့တက်တည်ခန္ဓာဖြစ်တယ်အပြောကောင်းလို့ပြောရတဲ့အရာမဟုတ်ဘူးစီးပွားရေးလည်းမဟုတ်ဘူးစီးပွားရေးဆိုတာအပြောကောင်းရင်ပြောလို့ရတယ်ဒါပေမဲ့ဖယားတကာတို့ရဲ့ဖယားရဲ့နှုတ်ကပတ်တော်စကားဟာအပြောကောင်းလို့ပြောလို့ရတဲ့အရာမဟုတ်တနေ့ကျရင်ဖယားခင်ရှင်မှာပြန်ပေါ်လာရမှာဖြစ်တယ်အဲ့ဒါကြောင့်အပြောကောင်းလို့လည်းကျွန်မမပြောရဲဘူးဟိုဒါကြောင့်မလို့ဖယားတခင်နှုတ်ကပတ်တော်အတိုင်းပဲကျွန်မတက်တည်ခန္ဓာဖြစ်တယ်ကျွန်မပြောချင်တာဖြစ်တယ်ဒီလိုပဲတငယ်ချင်းတွေအားလုံးငရဲထဲမှာသွားစေချင်ဘူးတငယ်ချင်းတွေအားလုံးကိုချစ်တယ်ယေရှုနာမဖြစ်ချစ်တယ်တငယ်ချင်းတွေအားလုံးကောင်းကင်မှာအတူဆုံးခြင်းနဲ့လောကမှာလည်းဆုံးတယ်လို့ကောင်းကင်မှာလည်းအတူဆုံးခြင်းနဲ့ဒါကြောင့်မလို့စိတ်ဝင်စားတယ်ဆိုလို့ရှင်နေရာခရိယန်နေပေါ့နော်ဟိုခရိယန်နေတော့အများကြီးရှိတာပေါ့အမိခံခရိယန်နေပေါ့နော်ဒါပေမဲ့တကယ်ခရိယန်စစ်စစ်တင်နဲ့တွေ့ရှိပြီးဆရာဆရာမတွေပေါ့နော်တွေ့ရှိပါစေလို့ယေရှုနာမ၌ဆုတောင်းပါတယ်လို့အရောက်စီတိုင်းပေါ့ဖျားရှင်ကောင်းချီးပေးပါစေဟိုကိုကိုယ်တိုင်လည်းဖျားခင်ကိုဒါရိုက်ခေါ်လို့ရပါတယ်မိဆက်လို့ရပါတယ်လို့เนาะယေရှုနာမဖြစ်ကောင်းချီးပေးပါတယ်လို့တိအဲဒီတတိခံစကားလေးတွေကိုကြားချင်းအားဖြင့်လည်းအရောက်စီတိုင်းတိုးထီပြီးတော့ခေါ်အားယူစရာဖြစ်မယ်လို့ကျွန်မမျှော်လင့်ပါတယ်အရောက်စီတိုင်းပေါ်မှာဖျက်ရှင်ကောင်းချီးပေးပါစေအားလုံးပဲမင်္ဂလာပါအားလုံးပဲယေရှုခရစ်တော်နာမ၌ကောင်းကင်မှာပြန်လဲဆုံတွေ့ချင်ပါတယ်